อาณาพิเศษยี่อาจารย์มาพันลูลูเหล่าชาวหมู่ CDM มาป่าวันเน่ปีตัวนั้นนี้สาวนี้อาคาเขพิลาบิโซโลเชียนปุญญ์สาวชาวปีโบฮีเวบิโดพ่อยสิทาเดอพ่อยสิเดอมยาบยาฮิลานิบาเดดีเทกา CDM มาป่าวันนี้เดปีญายิวันนั้นนี้โกอดีกาทากุญญ์เป็นนี้เดพีดีอพ่อยการอลุงเอริสุปามิโดพ่อยสิทาระบาพีดีอพ่อยหา CDM มาป่าวันนี้เดปีญายิวันนั้นในยานิบาโกกุญญ์เป็นนี้เดโลอพ่อยเวนมาตุตุเอางาเปียวบาเดညီမတို့ကကြပုံစံ2မျိုးရှိရပေါ့နော်လိုအပ်တဲ့ပုံမှာမူတည်ပြီးတော့သွားတယ်ဒါပေမဲ့ညီမတို့ဘက်ကရှိတာကတော့ financial support ပေးတာရှိမယ်ပေါ့နော် financial support မှာသူတို့လိုအပ်ခဲ့မယ်ဆိုရင်တော့ sense ကုံချောက်လေးတွေတော့ support ပေးရမျိုးရှိမယ်အဲ့လိုမဟုတ်ဘူးပေါ့နော် job security ဘိုင်းနဲ့ပတ်သက်ပြီးတော့လည်း support ပေးရရှိရမှာဟုတ်ခုတော့အမှညီမတို့ဆက်သွယ်လာတဲ့ပညာရေးဝန်ထမ်းဆိုရင်တော့100ကျော်ဆိုတော့200နီးပါးလောက်တော့ရှိမယ်ထင်တယ်မှာဟုတ်ဒီကတော့အချင်းကတော့လေဟိုတက္ကသိုလ်ဆရာမတွေကတော့တိတ်မပါအောင်မှာဒီအခုညီမတို့စီကိုလာဆက်သွယ်တဲ့အထက်မှာမူလတန်းအလယ်တန်းအထက်တန်းပေါ့နော်အဲ့လိုမျိုးဆရာမတွေတော့ပို့ပြီးတော့ပါတယ်နေရာဆောင်ပေါ့ CDM မှာပါဝင်နေသူတွေအနေနဲ့အကူအညီလိုအပ်လာလို့ရှိရင်ဆက်သွယ်ဖို့ဖော်ပြထားတဲ့ဖုန်းနံပါတ်အပြင် PITI PT ဆိုတဲ့ Facebook စာမျက်နှာနဲ့ Messenger ကနေဆက်သွယ်နိုင်တယ်လို့ဆိုပါတယ်ဝန်ထမ်းတွေရဲ့အခြေအနေပေါ်မူတည်ပြီးတော့နေစရာစားစရာနဲ့လစာရဲ့တစ်စိတ်တစ်ပိုင်းထောက်ပံ့ပေးမှုတွေကိုလည်း Gat Wilson မြန်မာအဖွဲ့ကလှုပ်ဆောင်နေပါတယ် Gat Wilson မြန်မာအဖွဲ့ဟာကျန်းမာရေးဝန်ကြီးဌာန၊အားကစားဝန်ကြီးဌာန၊ပညာရေးဝန်ကြီးဌာန၊ဆယ်မြောင်း၊စီပင်သာယာရေးနဲ့စိုက်ပျိုးရေးဝန်ကြီးဌာနစတဲ့ဌာနအသီးသီးက CDM မှာပါဝင်တဲ့ပြည်သူဝန်ထမ်းတွေကိုကူညီပေးထားတယ်လို့ဆိုပါတယ်။ CDM လုပ်နေတဲ့ဝန်ထမ်းတွေဒီထက်ပိုပြီးတော့အခက်အခဲမကြုံရစေဖို့အစိုးရဝန်ထမ်းစုစုပေါင်းရဲ့85%တပြိုင်နက်တည်း CDM လုပ်ဖို့လိုတယ်လို့ Gat Wilson မြန်မာအဖွဲ့ကလုံခြုံရေးအရာအမည်မဖော်လိုတဲ့တာဝန်ရှိသူတဦးကတိုက်တွန်းပါတယ်။ဒီလိုလုပ်တဲ့ဝန်ထမ်းနဲ့မလုပ်တဲ့ဝန်ထမ်းပေါ့နော်လုပ်တဲ့ဝန်ထမ်းတွေကတော့လုပ်ပြီးသွားပြီမလုပ်တဲ့ဝန်ထမ်းသူတို့ဘာဖြစ်ကြလဲငါတို့ဘယ်လောက်ကြာထောက်ပံ့ပါလဲလို့မျိုးလည်းမေးကြတယ်လက်ရှိမှာမြန်မာနိုင်ငံလုံးမှာရှိတဲ့ဝန်ထမ်းရဲ့နေရာ85%လုံးဝတာပေါ့နော်ကျွန်တော်တို့ CDM လုပ်မယ်ဆိုလို့ရှိရင်ကျွန်တော်နေတာအားသာသိပြန်ရပါတယ်အဲ့တော့သူတို့တွေအဲ့လိုမျိုးဝါရီတွေများနေပြီးတော့ကြောက်ပြီးတော့မပါဝင်နေကြတဲ့ရှေ့ရလူတွေအချိန်ပြူတာလာပြီးတော့သူတို့တွေလည်းအန္တရာယ်ပိုများတယ်တကယ်တော့ကျွန်တော် CDM လုပ်ကြပါဆိုတော့ကျွန်တော်တို့ကနိုင်ငံတော်ဝင်တယ်ကျွန်တော်ခုနကပြောတဲ့85%တော့48%နဲ့ပြိုင်နေလို့ပါဒါဆိုရင်ဘယ်သူမှမလဲထောက်ပံ့နေလုံးမအောင်မဟုတ်ဘူးပေါ့နော်48နာရီတောင်းခံမှုဆိုတာအရန်လွယ်ပြီအကုန်လုံးတစ်ကြိမ်တည်းပါဝင်ကြပါလက်ရှိအာဏာသိမ်းစစ်ကောင်စီအစိုးရကိုတပြည်လုံးမှာဆန္ဒပြတောင်းဆိုနေကြသလိုကျန်းမာရေးပညာရေးမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေစတဲ့ဌာနဆိုင်ရာဝန်ထမ်းတွေကလည်းအာဏာဖီဆန်ရေး CDM လူထုလှုပ်ရှားမှုမှာပါဝင်နေကြတာပါမတရားမှုကိုစန့်ကျင်နေတာကြောင့် CDM လှုပ်ရှားမှုမှာပါဝင်တာလို့ကျောင်းဆရာမတဦးကပြောပါတယ်ကိုကတော့ကိုလူကိုထပဲအကုန်လုံးဟိုစိတ်တူလက်တူပဲလုပ်နေကြတာပဲအခုချိန်ပြီးတော့ဘာမှတော့အခက်အခဲတော့မရှိဘူးဒီကဆယ်သမားတွေကဟိုဗာလဲတရားဓမ္မမှုကနေလွဲချင်နေတဲ့အတွက်ကြောင့်မလို့ကွာဝင်ကြီးဌာနတစ်ခုအနေနဲ့ဝင်ပါတဲ့သဘောမျိုးပေါ့ CDM လှုပ်ရှားမှုမှာပါဝင်တဲ့ပညာရေးဝန်ထမ်းတွေရဲ့အခြေခံလစာထောက်ပံ့ပေးနိုင်ဖို့တက္ကသိုလ်ဆရာမများ CDM လှုပ်ရှားမှုကော်မတီကစီစဉ်နေတာတွေလည်းရှိတယ်လို့အထက်မြန်မာပြည်ဆရာများသမဂ္ဂဥက္ကဋ္ဌဦးတုဒ္ဒကပြောပါတယ်အစီအစဉ်ကတော့ရှိတယ်ကျွန်တော်တို့ဝန်ထမ်းတွေကိုနော်ဟုတ်ကဲ့ဟိုလိုမျိုးမဖြစ်အောင်ကျွန်တော်တို့ကဆက်လက်ချိတ်ဆက်ဆောင်ရနေပါတယ်နော် CDM မှာပါဝင်ကြတဲ့ပညာရေးဝန်ထမ်းတွေအနေနဲ့လစာငွေမရခဲ့လို့ရှိရင်ဒေါက်တာအာကာမိုးသူရဲ့ Facebook စာမျက်နှာဖြစ်တဲ့ ARKAR_MOETHU ဒါမှမဟုတ် Messenger ကနေတဆင့်ဆက်သွယ်ပေးဖို့တက္ကသိုလ်ဆရာမများ CDM လှုပ်ရှားမှုကော်မတီဝင်ရန်ကုန်တက္ကသိုလ်ပါမောက္ခဒေါက်တာအာကာမိုးသူကအသိပေးထားပါတယ် CDM လှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေကိုမူလတာဝန်ရာထူးတည်မြဲဖို့ဥပဒေနဲ့အညီကာကွယ်ပေးမယ်လို့ NLD ပါတီက2020ရွေးကောက်ပွဲအနိုင်ရလွှတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကလည်းကြေညာချက်ထုတ်ပြန်ထားပါတယ် CDM လှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေအနေနဲ့ရုံးမြန်ပြန်တက်ဖို့နဲ့ရုံးပြန်မတက်ဘူးဆိုရင်အရေးယူမယ်လို့ဖိအားပေးအမိန့်ကြေညာစာတွေထုတ်ပြန်ထားသလိုနေ့စဉ်ညပိုင်းမှာလည်းလိုက်လံဖမ်းဆီးတာတွေရှိနေပေမဲ့စစ်အာဏာသိမ်းမှုဆန့်ကျင်တဲ့လူထုဆန္ဒပြပွဲဒီမှာအစိုးရဝန်ထမ်းတွေပါဝင်လာမှုကတော့မြင့်တက်နေစေဖြစ်ပါတယ်ခင်ဗျာကျွန်တော်စောပုကွာပါဝါရှင်တန် DC မြို့တော်ကနေသတင်းပေးပို့လိုက်တာပါခင်ဗျာ